မင်္ဂလာပါခင်ဗျာလူထုအမှတ်တညပွဲတော့ဟာခမျိုးမကျိုးဆိုပါရခင်ဗျာဒီနေ့ကျွန်တော်ပြောပြသွားချင်တာကတော့ချင်းပမာချစ်ကြီးပွဲတော့ကအမှတ်တရတပ်ပုံအချို့ကိုကျွန်တော်ပြောပြသွားချင်ပါတယ်ချင်းပမာချစ်ကြီးညီလာခံကိုတထောင်960ခုနှစ်မတ်လ3ရက်မှာငါရဲ့အထစ်ဒီလိုမျိုးမှာကျင်ပခဲ့ပါတယ်ဗမာဖက်မှာပိုချိုအောင်ဆန်းမတက်ရောက်နိုင်တဲ့အတွက်ကိုစားအဖြစ်တီတူဥပချုပ်ကတက်ရောက်ခဲ့ပါတယ
ဒီနေ့ကျွန်တော်တို့ရဲ့ပထမဆုံးအဖြစ်သခင်ဝတ်တဲ့နဲ့တခင်လွန်းတို့လည်းတယောက်ခဲ့ပါတယ်ချင်းလူမျိုးဖက်မှာခေါင်းဆောင်အဖြစ်ဦးဝမတူးမှာဦးခီဖေလင်းခေါ်တခင်အောင်များဘိုရှက်ကြီးခေါ်ပြည်သူရဲဘော်ရဲဘော်ရဲလောင်ရှင်လင်းခေါ်ပြည်သူရဲဘော်တို့ကတက်ရောက်ခဲ့ပါတယ်ဗမာတပ်မတော်မှာလည်းလူထု3000ကျော်တက်ရောက်ခဲ့ပါတယ်ချင်းလူထုဘက်ကတော့10000ကျော်တက်ရောက်ခဲ့ပါတယ်ဒီပုံကိုကြီးချင်းအဖြစ်တီတူဥပချုပ်ရဲ့ဦးဝမတူမောင်တို့ပါဝင်အမှတ်တရတပ်ပုံရဲ့ကူထားတဲ့ပုံပဲဖြစ်ပါတယ်ဒါဆိုရင်လည်းဒီချစ်ကြီးပွဲမှာရဲ့ကူထားတဲ့အမှတ်တရပုံပဲဖြစ်ပါတယ်တရားဟာဆိုရင် ချင်းပမာချစ်ကြည်ရေးအဖြစ်စိုက်ထုတ်ခဲ့တဲ့ကြောက်တိုင်မှာအမှတ်တရတပ်ပုံရဲ့ကူထားခြင်းပဲဖြစ်ပါတယ်ဒီမှာဆိုရင်လည်းဒါချင်းပမာချစ်ကြည်ပွဲမှာချင်းလူထုနဲ့တိတူဥပချွာတွေ့ဆုံတဲ့ချိန်မှာအမှတ်တရရဲ့ကူထားတဲ့ပုံတွေပဲဖြစ်ပါတယ်အခုကျွန်တော်ပြသွားတဲ့ပုံတွေအားလုံးကတော့ချင်းပမာချစ်ကြည်ရေးပွဲတုန်းကအမှတ်တရရဲ့ကူထားတဲ့ပုံတွေပဲဖြစ်ပါတယ်ခင်ဗျာယေရှုတင်ပါ